ခုချိန်ကစပြီး2024ခုနှစ်မေလ21ရက်မနက်ပိုင်းမှာတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့မင်းယူပါ။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကိုရီးယားလွတ်တော်အမတ်များကမြန်မာပြည်စစ်အာဏာသိမ်းမှုမှလွတ်မြောက်ပြီးဒီမိုကရေစီစနစ်ဖြစ်ထွန်းရေးအတွက်ဆက်လက်ထောက်ခံသွားမည်ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။ကိုရီးယားလွတ်တော်အမတ်များကမြန်မာပြည်စစ်အာဏာသိမ်းမှုမှလွတ်မြောက်ပြီးဒီမိုကရေစီစနစ်ဖြစ်ထွန်းရေးအတွက်ဆက်လက်ထောက်ခံသွားမည်ဖြစ်ကြောင်းသတင်းထုတ်ပြန်ပါတယ်။ကိုရီးယားလွတ်တော်အမတ်များနဲ့ NUG ပြည်ထောင်စုဝန်ကြီးများတွေ့ဆုံမှုကိုမေလ20ရက်ကသတင်းထုတ်ပြန်ခဲ့ပါတယ်။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်မြို့သားညီညွတ်ရေးအစိုးရနိုင်ငံရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်နဲ့စီမံကိန်းဗန္ဓာရေးနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်တို့ဟာမေလ20ရက်နေ့ပိုင်းတွင်ကိုရီးယားလွတ်တော်အမတ်များဖြစ်သည့်အီယုံဆောင်ဆောယောင်ဆော့အီဟက်ယောင်ယုံဟဲအင်းဆောင်ကုံဝဲတက္ကသိုလ်နိုင်ငံရေးသိပ်ပံပါမောက္ခဘတ်အွန်ဟွန်နိုနှင့်တွေ့ဆုံပြီးမြန်မာဒီမိုကရေစီတော်လှန်ရေးအတွက်ဆွေးနွေးခဲ့ကြတယ်လို့သတင်းရရှိပါတယ်။ဆွေးနွေးပွဲတွင်ကိုရီးယားလွတ်တော်အမတ်များကမြန်မာပြည်စစ်အာဏာသိမ်းမှုမှလွတ်မြောက်ပြီးဒီမိုကရေစီစနစ်ဖြစ်ထွန်းရေးအတွက်ဆက်လက်ထောက်ခံသွားမည်ဖြစ်ကြောင်းထက်လောင်းကတိပြုပြောကြားခဲ့ပါတယ်။ဝင်းကြီးဒေါ်စင်မအောင်ကမြန်မာပြည်လက်ရှိအခြေအနေနှင့် NUG လှုပ်ဆောင်မှုများကိုအကျဉ်းချုပ်ပြောဆိုရာတွင်စစ်ကောင်စီသည်အဖက်ဖက်ကကြားဆုံးနေပြီးတော်လှန်ပြည်သူများဘက်ကတိုးတက်အောင်မြင်နေကြောင်းထင်ချုံနိုင်သည့်နယ်မြေများတိုးပွားလာခြင်းတိုင်းရင်းသားဖွဲ့စည်းများနှင့်နိုင်ငံရေးစစ်ရေးဗန္ဓာရေးပူးပေါင်းဆောင်ရွက်နေခြင်းဖက်ဒရယ်တည်ဆောက်မှုကိုအောက်ခြေမှစတင်နေခြင်းများသည့် NUG နှင့်တော်လှန်ပြည်သူများဘက်ကတိုးတက်အောင်မြင်နေခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပါသည်။ထို့အပြင်ကိုရီးယားနိုင်ငံကစစ်ကောင်စီကိုနေရာပေးမဆက်ဆံသည့်မူကိုဆက်လက်ကျင့်သုံးရန်တိုက်တွန်းကြောင်းယခင်အစိုးရလက်ထက်ကချမှတ်ထားသည့်စစ်ကောင်စီအပေါ်စစ်ရေးစီးပွားရေးကန့်သတ်မှုများကိုယခုအစိုးရလက်ထက်တွင်လျော့ပါးမသွားအောင်လွှတ်တော်မှထိန်းချုပ်ပေးရန်တိုက်တွန်းကြောင်းကိုရီးယားပူဆာကိုနှင့်စစ်ကောင်စီအကျိုးတူလှုပ်ဆောင်နေသည့်ကိစ္စများကိုလွှတ်တော်မှထိန်းချုပ်ပေးစေလိုကြောင်းပြောကြားခဲ့ပါသည်။ထို့နောက်ပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်က NUG အစိုးရ၏နယ်မြေထိန်းချုပ်မှုနှင့်အခွင့်အရေးမှုများကိုဖြည့်ဆွတ်ပြောကြားခဲ့ပါသည်။လွှတ်တော်အမတ်အီယုံဆောင်ကကိုရီးယားအစိုးရသည်စစ်ကောင်စီကိုအတိအမှတ်မပြုသည့်မူဝါဒအမပြောင်းလဲပါကြောင်းလွှတ်တော်ကလည်းစောင့်ကြည့်နေပါကြောင်းလူသားချင်းစာနာမှုအကူအညီပေးသွားရန်နှင့်ကိုရီးယားအစိုးရမှတိုးတက်သည့်လှုပ်ဆောင်မှုများဖြစ်ပေါ်လာစေရန်တိုက်တွန်းသွားမည်ဖြစ်ကြောင်းပြန်လည်ဆွေးနွေးခဲ့ကြတယ်လို့သတင်းရရှိပါသည်။ဒုတိယသတင်းတစ်ပုဒ်အနေနဲ့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူကော်မတီနှင့်စကိုင်းတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးပွဲပြည်ထောင်စုဝန်ကြီးနိုင်သူဝနတက်ရောက်တဲ့သတင်းကိုတင်ပြပေးပါမယ်။မြို့သားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူကော်မတီနှင့်စကိုင်းတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး29မြင်းဆောင်2024ကိုမေလ20ရက်မှာကျင်းပခဲ့ပါတယ်။အစည်းအဝေးမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူကော်မတီဖွဲ့ဝင်အလုပ်သမားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်သူဝနတက်ရောက်ပြီးအဖွဲ့မှစကားပြောကြားခဲ့ပါတယ်။ထို့နောက်ဝန်ကြီးဌာနများမှရှေ့လုပ်ငန်းစဉ်များနဲ့လုပ်ငန်းဆိုင်ရာများကိုရှင်းလင်းပြောကြားခဲ့ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များမှမူဝါဒ၊လမ်းညွှန်ချက်များ၊လုပ်ငန်းဆောင်ရွက်ချက်များ၊မြေပြင်အခက်အခဲများအပေါ်သိရှိလိုသည့်များကိုမေးမြန်းဆွေးနွေးခဲ့ကြကာဝန်ကြီးဌာန၏တာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်။အစည်းအဝေးသို့ပြည်ထောင်စုဝန်ကြီးနိုင်သူဝနမှဦးဆောင်ကအမြဲတမ်းအတွင်းဝင်များ၊ဒုတိယအတွင်းဝင်များ၊တွဲဘက်အမြဲတမ်းအတွင်းဝင်များ၊ဌာနဆိုင်ရာမှတာဝန်ရှိသူများစကိုင်းတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ခေါင်းဆောင်များအဖွဲ့ဝင်များတက်ရောက်ခဲ့ကြပါတယ်။ဆက်လက်ပြီးပြည်ထောင်စုနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနှင့်စကိုင်းတိုင်း၊မကွေးတိုင်း၊မန္တလေးတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနှင့်စကိုင်းတိုင်း၊မကွေးတိုင်း၊မန္တလေးတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးမှုအစည်းအဝေးစတိမြင်းဆောင်2024ကိုမေလ20ရက်ကကျင်းပခဲ့ပါတယ်။အစည်းအဝေး၌ပြည်ထောင်စုနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနတွဲဘက်အမြဲတမ်းအတွင်းဝင်မှအဖွဲ့မှစကားပြောကြားခဲ့ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒ၊လမ်းညွှန်ချက်များ၊မြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများ၊ကြုံတွေ့နေရသည့်အခက်အခဲများကိုမေးမြန်းဆွေးနွေးရာဝန်ကြီးဌာန၏တာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်။အစည်းအဝေးသို့တွဲဘက်အမြဲတမ်းအတွင်းဝင်ပြည်သူ့အုပ်ချုပ်ရေးဦးစီးဌာနညွှန်ကြားမှုချုပ်နှင့်တာဝန်ရှိသူများပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနအထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများစကိုင်းတိုင်း၊မကွေးတိုင်း၊မန္တလေးတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့တယ်လို့သတင်းရရှိပါတယ်။ဆက်လက်ပြီးမိခင်ဘာသာစကားကိုအသုံးပြုတဲ့သင်ယူညွှန်းနှံအစ်စ်ကိုအသုံးပြုတော့မယ်လို့ SSPB ပညာရေးဌာနမှပြောကြားတဲ့သတင်းကိုတင်ပြပေးပါမယ်။ SSPB SSA ထိန်းချုပ်နယ်မြေအတွင်းနေထိုင်တဲ့တိုင်းသားလူငယ်တွေရဲ့ပညာရေးတိုးတက်ဖို့အတွက်မိခင်ဘာသာစကားကိုအခြေခံတဲ့ MDB Mother Tongue Based သင်ယူညွှန်းနှံအစ်စ်ကိုဒီနေ့ထက်စတင်အကောင်အထည်ဖော်သွားမယ်လို့ SSPB SSA ပညာရေးဌာနမှစက်တီဟာကမေလ19ရက်နေ့ကပြောဆိုထားပါတယ်။မိခင်ဘာသာစကားကိုအသုံးပြုတဲ့သင်ယူဖြစ်တာကြောင့်
တင်ကြားရေးမှာပုံမလွယ်ကူထိရောက်ပြီးကလေးတွေရဲ့နားလည်မှုစွမ်းရည်နဲ့တွေးခေါ်နိုင်မှုစွမ်းရည်ပါမြင့်မားတိုးတက်လာမှာဖြစ်တယ်လို့ပြောပါတယ်ဒီတင်ရုံးကိုလက်တွေ့အသုံးပြုတဲ့အခါလွယ်ကူဖို့အတွက်ကျွန်တော်တို့ကပညာရေးမွတ်မှန်သင်တန်းပတ်စဉ်နှစ်ကိုဖွင့်လှစ်ပြီးတော့လေ့ကျင့်ပေးနေတယ်လို့ပညာရေးမှုဆက်တီဟာကဆိုပါတယ်ပညာရေးမွတ်မှန်သင်တန်းအပတ်စဉ်နှစ်ကိုဧပြီလ22ရက်နေ့ကဝမ်ဟိုင်းမှာဖွင့်လှစ်ခဲ့ပြီးကျောင်းဆရာဆရာမ182ယောက်တက်ရောက်နေကအချိန်တလကျော်ကြာမယ်လို့တင်တန်းရဲ့တာဝန်ရှိသူဆရာဆိုင်းမင်းထွန်းကပြောပါတယ်ဒီမွတ်မှန်တင်တန်းဖွင့်ရတဲ့ရည်ရွယ်ချက်ကတော့ခင်မီတဲ့ပညာရေးစနစ်တွေနဲ့ကလေးတွေကိုသင်ကြားပို့ချနိုင်ဖို့မိခင်ဘာသာစကားနဲ့သင်ကြားနည်းအပြင်ရှမ်းသမိုင်းနဲ့အခြားပညာရပ်တွေကိုလည်းသင်ကြားပေးပါတယ်ဒီတင်တန်းပြီးရင်တော့သက်ဆိုင်ရာဒေသတွေမှာရှိတဲ့ကျောင်းတွေကိုသွားရောက်တာဝန်ထမ်းဆောင်ရတော့မှာဖြစ်ပါတယ်လို့ပြောပါတယ်ပညာရေးမွတ်မှန်တင်တန်းမှာတက်ရောက်နေတဲ့ကျောင်းဆရာဆိုင်းနုံခေးကလည်းခုလိုမွတ်မှန်တင်တန်းဖွင့်ပေးတာကောင်းပါတယ်ကျွန်တော်တို့မှာမရှိတဲ့အရေးချင်းသစ်တွေကိုလည်းလေ့လာဝင်ရတယ်။ရှိပြီးသားအရေးချင်းတွေလည်းထပ်ခါထပ်ခါလေ့ကျင့်နေရလို့ပိုပြီးကျွမ်းကျင်လာတယ်လို့ပြောပါရယ်။ SSPB SSA ထိန်းချုပ်နယ်မြေအတွင်းအစိုးရအကြောင်းမရှိတဲ့နေရာ၊လမ်းပန်းဆက်သွယ်ရေးခက်ခဲတဲ့နေရာတွေမှာ SSPB SSA ရဲ့ပညာရေးဌာနက2013ခုနှစ်ကနေ2024ခုနှစ်အထိကျောင်းပေါင်း100ကျော်ကိုတည်ဆောက်ပေးနိုင်ခဲ့တယ်လို့အခမဲ့ပညာရေးစနစ်ကိုလည်းပေါ်ဆောင်ပေးနိုင်ခဲ့ပါရယ်။ SSPB SSA ပညာရေးဌာနကပညာရေးအသုံးစရိတ်အနေနဲ့တနည်းကိုကြက်သိန်း 9,000 ကျော်သုံးဆွဲခဲ့တယ်လို့သိရပါဗျ။ဆလဘီအကြံဖတ်စစ်အုပ်စုကစစ်မှုထမ်းအပတ်စဉ်နှစ်တင်တဲ့အတွက်ဒိုင်းနေပြည်နယ်အများစု၌လူငယ်များကိုဖမ်းဆီး၍အဓမ္မလူသစ်စုဆောင်းကစစ်တင်တဲ့ကျောင်းများသို့ပို့ဆောင်နေပြီးပညာသင်ယူနေစေတက္ကသိုလ်ကျောင်းသားများလည်းပါဝင်တဲ့သတင်းကိုတင်ပြပေးပါမယ်။အကြံဖတ်စစ်အုပ်စုကစစ်မှုထမ်းအပတ်စဉ်နှစ်တင်တဲ့အတွက်ဒိုင်းနေပြည်နယ်အများစု၌လူငယ်များကိုဖမ်းဆီး၍အဓမ္မလူသစ်စုဆောင်းကစစ်တင်တဲ့ကျောင်းများသို့ပို့ဆောင်နေပြီးပညာသင်ယူနေစေတက္ကသိုလ်ကျောင်းသားများလည်းပါဝင်တယ်လို့သိရပါဗျ။နိုင်ငံရေးအကျဉ်းသားများကုညီစောင့်ရှောက်ရေးအသင်း၏မှတ်တမ်းနှင့်သုတေသနဌာနမှစောင့်ကြည့်လေ့လာမှုအရမေလအတွင်းအကြံဖတ်စစ်အုပ်စုကစစ်မှုထမ်းပတ်စဉ်နှစ်တင်တဲ့အတွက်တိုင်းနယ်ပြည်နယ်အများစု၌လူငယ်များကိုဖမ်းဆီး၍အဓမ္မလူသစ်စုဆောင်းကစစ်တင်တဲ့ကျောင်းများသို့ပို့ဆောင်နေပြီးထို့အထက်တွင်ပညာသင်ယူနေစေတက္ကသိုလ်ကျောင်းသားများလည်းပါဝင်နေကြောင်းသိရှိရတယ်လို့ဆိုပါတယ်။အကြံဖတ်စစ်တပ်ဟာပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းပြီးနောက်လူငယ်များကိုအတင်းအဓမ္မဖမ်းဆီးခေါ်ဆောင်မှုများရှိလာပြီးစစ်မှုထမ်းရန်အတွက်မိသားစုများကိုအဆက်အသွယ်ဖြတ်တောက်မှုများလည်းရှိနေပါတယ်။ထို့အပြင်ရဲသားများအပေါ်ရည်ရွယ်ချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်ကာတာလွန်အင်အားသုံး၍အကြမ်းဖက်လျက်ရှိသည့်စစ်အုပ်စုကပြီးခဲ့သည့်တရင်ဘက်အတွင်းရခိုင်ပြည်နယ်တန်တွဲမြို့နယ်မြောက်ပိုင်းရှိကျေးရွာများကိုလေရင်ဖြင့်ဘုံကျဲတိုက်ခိုက်ခဲ့ရာဒေသခံများထိခိုက်ဒဏ်ရာရရှိပြီးလူဦးရေ 2,000 နီးပါးမှာတန်တွဲမြို့သို့ထွက်ပြေးတိမ်းရှောင်နေရတယ်လို့ AAPB ကဖော်ပြပါတယ်။ဆလဘီချစ်ချင်းတည်စေမနှောမြေကမ်ပိန်းလေးမှာမေလ20ရက်မှ30ရက်နေ့ထိပါဝင်ကူညီအားဖြင့်ပေးသူတိုင်းအတွက်ရေဦးထီလက်မှတ်တစ်စောင်စီကိုမြစ်တာလက်ဆောင်ပြန်လည်ပေးအပ်မဲ့တဲ့တင်ကိုတင်ပြပေးပါမယ်။ချစ်ချင်းတည်စေမနှောမြေကမ်ပိန်းလေးမှာမေလ20မှ30ရက်နေ့ထိပါဝင်ကူညီအားဖြင့်ပေးသူတိုင်းအတွက်ရေဦးထီလက်မှတ်တစ်စောင်စီကိုမြစ်တာလက်ဆောင်ပြန်လည်ပေးအပ်မယ်လို့အွန်လိုင်းလွှင့်ချီရေဦးထီမိသားစုကအတည်ပြုဖော်ပြထားပါတယ်။ချစ်ချင်းတည်စေမနှောမြေကမ်ပိန်းလေးမှာမေလ20ရက်မှ30ရက်နေ့ထိပါဝင်ကူညီအားဖြင့်ပေးသူတိုင်းအတွက်ရေဦးထီလက်မှတ်တစ်စောင်စီကိုမြစ်တာလက်ဆောင်ပြန်လည်ပေးအပ်မဲ့အစီအစဉ်ဖြစ်ပါတယ်။မေလ20ရက်မှ30ရက်နေ့အတွင်းမနှောမြေကမ်ပိန်းမှာ Spring Development Bank ဖြင့်ဓာတ်ရိုက်လှူဒန်းပြီးသို့မဟုတ် FR များမှတဆင့်စိတ်ကြိုက်ဆက်သွယ်ပြီးပါဝင်ထောက်ကူပါ။ရရှိလာတဲ့ဂုဏ်ပြုလွှာ Certificate နဲ့အတူအမည်အီးမေးလ်ကိုရေဦးထီ Messenger m.me ရေဦးထီမှာပေးပို့ပါလို့ဖော်ပြပါတယ်။ပါဝင်ထောက်ကူသူအားစည်ရင်းသွင်းအတည်ပြုစစ်ဆေးပြီးတာနဲ့ရွေးဦးထီလက်မှတ်တစ်စောင်ကိုအီးမေးလ်ဆောင်ယူဖို့လိုအပ်မှာဖြစ်ပါတယ်။မနှောမြေမှာချစ်ချင်းမြတ်တာတင်တာမကကမ်ပိန်းပြီးတာနဲ့ဂုံလူဆောင်တန်းကျွယ်တထီလောင်းဖြစ်ခွင့်ပါဝေမျှနေတာမို့အတူလက်တွဲပါဝင်ကြဖို့ရွေးဦးထီမိသားစုမှမြတ်တာရက်ခံတိုက်တွန်းနှိုးဆော်ထားပါတယ်။ယခုနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အချမ်းဘတ်စစ်အုပ်စုလက်ထဲရွှေစင်း53သိန်းကျော်ဖြင့်စံချိန်တင်မြင့်တက်ပြီးရွှေလုံငန်းရှင်များအယောင်ပိတ်တဲ့သတင်းကိုတင်ပြပေးပါမယ်။အကြံဖက်စစ်အုပ်စုလက်ထဲရွှေစင်း53သိန်းကျော်ဖြင့်စံချိန်တင်မြင့်တက်ပြီးရွှေလုံငန်းရှင်များအယောင်ပိတ်လိုက်ပြီလို့သတင်းရရှိပါရယ်။မေလ20ရက်16ပဲရီရွှေတစ်ကြက်သားကို53သိန်း2000ကျပ်ပေါက်ဈေးအထိမြင့်တက်ခဲ့တယ်လို့စုံစမ်းသိရှိရပါရယ်။အဆိုပါရွှေစင်းမြင့်တက်၍ရွှေဆိုင်များအယောင်ပိတ်ကပြန်လည်ရောင်းချသူများထံကသာဝယ်ယူနေကြောင်းသတင်းရရှိပါရယ်။လပိုင်းမဲ့ရှိသေးတဲ့အခုကသိန်းနဲ့ချီကိုခုန်တက်တာအချို့လဲဝယ်ထားတဲ့ရွှေတွေမယောင်းသေးဘူး။ဆက်ဆောင်ကြည့်နေတဲ့သဘောရှိတယ်လို့ပြည်တွင်းရှိပဒိန်လုပ်ငန်းလုပ်ကင်သူတဦးကဆိုပါတယ်။ကမ္ဘာရွှေစင်းမြင့်တက်လာခြင်းကြောင့်ပြည်တွင်းရှိရွှေစင်းတို့မြင့်တက်လာခြင်းဖြစ်နိုင်ပြီးရွှေစင်းမြင့်တက်လာခြင်းကြောင့်လူမှုနေဆင်ဘဝကိုထိခိုက်မှုတို့ရှိလာနိုင်တယ်လို့သိရပါတယ်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်မင်းစစ်သွေးနဲ့ Carshell တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။